အားလုံးပဲမင်္ဂလာပါ Lucky Sport ဒါ channel ကနေညီကိုအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဒါကျွန်တော်ဒါမနေ့ကရွေးချယ်ပေးရတဲ့ဒါ၃ဘွဲဒါညီကိုတွေအဆင်ပြေမယ်ထင်တယ်ဒါမောင်းဆော့ကစားတဲ့ညီကိုတွေလည်းဒါမောင်းလေးတွေပောက်ခွင့်မလို့ထင်တယ်ကျွန်တော်ဒါဒီနေ့မှာဆင်လဲကျွန်တော်ဒါဒီနေ့ဒါအမှားပေးကတော့နှစ်ပွဲရှိတယ်ကျွန်တော်ဒါယူရတဲ့ဘွဲဒါမောင်းဆော့ခြင်းညီကိုတွေလည်းဒါဆော့လို့အောင်ကျွန်တော်ဒါရွေးချယ်ပြီးရင်သုံးသပ်ပေးတော့ပါမယ်ကဲကျွန်တော်ဒါအရင်ဆုံးဒီနေ့ဒါယူထဲမှာဒါမြန်မာဆောင်းချင်းတနာရီဘက်မှာကမဲ့ဒါ Aston Villa နဲ့ဒါဘောလုံးနာတို့ရဲ့ပွဲလေးကိုဒါညီကိုတွေဒါသုံးသပ်ပေးပါမယ်ဒီပွဲမှာဆိုရင်တော့ဒါ Aston Villa ကနေဒါ body ချင်းမှာ 1+80 ဂိုးပေါင်းချင်းမှာ 2-50 ဒါဒီချင်းမျိုးကတော့ဒါအထက်သင်းဒါကြေးအောင်လားတော်တော်လေးရှားတယ်ပေါ့နော်အခုလက်ရှိဒါ Villa က 1+80 အင်္ဂွန်းကနေကြောထားရပြ Villa ကပြောရမယ်ဆိုအခုလက်ရှိဒါ Premier League ရဲ့ရှေ့သွင်းကိုကြည့်ရမယ်ဆိုတာနိုင်ပွဲတစ်ပွဲမှမရသေးဘူးဗျာဒါတေးတွေပဲကန်ထားတယ်ရှုံးတယ်ဒါတေး3ပွဲဒါအရှုံး2ပွဲဆိုတဲ့ပုံစံမျိုးနဲ့လက်ရှိမှာနိုင်ပွဲများတဲ့အချိန်တွေကိုဖြစ်နေတယ်တစ်ဖက်ကဒါဘောလုံးနာကိုကြည့်မယ်ဆိုရင်ဘောလုံးနာကဒါအင်ကွန်းမှာပဲနိုင်ပွဲတွေရထားတယ်ဗျာဒါအဝေးကွန်းမှာလုံးဝချုံးနေတဲ့အနေအထားဆိုတော့ဒီနေ့ဘီလာကဒါ 1+80 ကြီးကိုပေးလာတယ်ဂိုးပေါင်းကြီးက 2-50ဒီလိုမျိုးဒါရှေကတော့ဘယ်လိုပြောဒါစပိန် sorry ဒါ CA နဲ့ဒါ Premier League ဆိုတော့ဒါရှေ့သွင်းကတော့နည်းနည်းကွာခြားမှုလို့ရှိမှဒီနှစ်သင်းကတော့ဒါဟတ်တူကမှတစ်ချိန်မှရှိတယ်ဒါ Aston Villa ရဲ့အင်ကွန်းမှာဒါချန်ပီယံလိမှာ2-0ဆိုတဲ့ပုံစံမျိုးဒါ2024ဒါမနှစ်ကပဲဒါပူပူလေးလေးတွေ့ရတဲ့အချိန်မှာဒါ Aston Villa အင်ကွန်းဒါ2-0ဆိုတဲ့ပုံစံမျိုးနဲ့ဒါ Aston Villa ကနိုင်ခဲ့တယ်ဒီဟာဒီမှာဒါ Aston Villa ကရှင်သွင်းအဲ့လောက်ဒီကောင်းနေတယ်လို့ပြောလို့မရဘူးဗျာဒါ3ပွဲတည်တယ်2ပွဲရှုံးထားတယ်ဒါအသင်းလေးတွေကိုတော့ဂိုးပြန်လို့ပေးနေရတဲ့အနေအထားဗျာသူကဒါအင်ကွန်းလောက်မှာပဲဒါ Aston Villa ထူးခြားချက်ဒီနေ့ပြန်ကြည့်ရမယ်ဆိုအင်ကွန်းမှာဂိုးလည်းမသွင်းထားတဲ့အနေအထားဗျအင်ကွန်းမှာအခုလက်ရှိဒါ Premier League 9ပွဲကန်တဲ့အင်ကွန်း2ပွဲဒါအဝေးကွန်း3ပွဲအဲ့လိုအနေထားမှာအင်ကွန်းကနေဒါ Aston Villa ကဒါ3ပွဲ2ဂိုးမှမရထားဘူးတစ်ဖက်ကဘောလုံးနာကိုကြည့်မယ်ဆိုရင်ဘောလုံးနာကဒါအဝေးကွန်းမှာဆင်ရင်ဒါအဝေးကွန်းမှာဆင်ရင်ညံ့တယ်ပေါ့ဗျာအဝေးကွန်းမှာဒါရိုးမားကို1-0နဲ့ရှုံးတယ် AC Milan ကိုဒါ1-0ဆိုတဲ့ပုံစံမျိုးနဲ့ရှုံးတယ်အဝေးကွန်း2ပွဲစလုံးဂိုးမရထားတဲ့အနေအထားတွေဖြစ်နေတယ်ဒီနှစ်သင်းကအခုလက်ရှိရှည်သွင်းရရှင်မယ်ဆိုရင်တော့ဒါတူလီနဲ့တူကိုကြားလို့ကြည့်မယ်ဆိုရင်တော့တူနေလို့ပြောရတယ်ဒါ Aston Villa ကဒါအင်ကွန်းကနေဒါဂိုးမရထားဘူးဒါတစ်ဖက်ကကြားလို့ကြည့်ရမယ်ဆိုတော့ဘောလုံးနာအနေနဲ့အင်ကွန်းကနေဂိုးမရထားဘူးဒါပေမဲ့ဒီနေ့ပွဲကယူရိုပါလိဖြစ်နေတယ်နိုင်အောင်လို့ဆိုတော့ဒါက Villa ရဲ့ကြီးက 1+80 အထိကိုမြင့်တင်နေတယ်ဗျာမနေ့ကဒါချန်ပီယံလိမှာ2-0ဆိုတဲ့ပုံစံမျိုးနဲ့ဒါဂိုးပြတ်ခဲ့တဲ့ပုံစံမျိုးဗီဒီယိုပြထားတယ်ဂိုးပေါင်းကြီးမှာ2-50ကျွန်တော်ကတော့ဒီနှစ်သင်းမှာကတစ်ဖက်ကသွင်းရင်တော့နောက်တစ်ဖက်ကလိုက်သွင်းဖို့ပုံစံအနေထားတွေရှိတယ်အဲတော့ကျွန်တော်2-50ကြီးမှာဘော်ဒီကျ1+80ဖြစ်နေတဲ့ပြီးတော့2-50ကြီးမှာကျွန်တော်ဂိုးပေါင်းအပေါ်ကျက်ပါတယ်ကဂိုးပေါ်တော့ဟိုင်းလုံးတော်တော်လေးများပါတယ်2-1 about ရှိတယ်2-1 about 2-2အဲ့လိုအနေထားတွေမှာချိဒါသွားလိုက်မယ်လို့ကျွန်တော်ထင်နေတယ်ဒါကြောင့်ကျွန်တော်ဒါ Aston Villa နဲ့ဘုံတော့ဘွဲကျွန်တော်ဂိုးပေါင်းအပေါ်ကျက်ပါတယ်နှစ်သင်းစလုံးကတော့ဒါအင်္ဂလန်ဂိုးတွေမှထားမယ်ဒီပွဲကတော့ယူရိုပါလိပွဲတွေဖြစ်တယ်ဆိုတော့ဒါတစ်ဖက်ကဂိုးတင်တာနောက်တစ်ဖက်ကလည်းဂိုးသွင်းလာမယ့်အနေအထားတွေရှိရကြောင်းကျွန်တော်ဂိုးဘော်လေးကိုကြိုက်ပါတယ်။ကဲနောက်တစ်ခါကတော့ဒါအမှတ်ပေးတဲ့ကိုသွားမယ်။အမှတ်ပေးတဲ့မှာဆိုရင်တော့စပင်လာလီဂါမှာဒီနေ့ဆက်နိုင်ကမဲ့ဒါအိုဆာဆူနာနဲ့အရှီယူရဲ့ပွဲလေးကိုသုံးသပ်ပြပါမယ်။ဒီပွဲမှာဆိုရင်ဒါအိုဆာဆူနာက380ဆိုတဲ့ဂျင်းမျိုးကိုပေးထားတယ်။ဘိုးဘုံကြီးမှာ2-30ဒါ380 2-30မနေ့ကကျွန်တော်တို့ပြန်လို့ကြည့်ရမယ်ဆိုရင်ဒါမနေ့ကဒါရီယက်ဆူတီကဒါ1+60 90ရှိပြီးနိုင်မို့အင်ကွန်းကအနိုင်ဆိုတဲ့ပုံစံမျိုးနဲ့ဒါ1+60 90ရှိဒါပေးရတာကိုတွေ့ရတယ်ဒီကိုင်းနေတဲ့သတိထားမိလို့ထင်ရကြဒါဂိုးကြီးမှာစူတီကဂိုးကြီးက2-60ဒီနေ့မှာအိုဆာဆူနာ380 2-30ဆိုတော့ဒါအိုဆာဆူနာနိုင်လောက်တဲ့ကြီးမျိုးကိုပေးထားရလို့ပြောလို့ရတယ်ဒါတေးပြီးချုံးဒီဘာလောက်ကိုဖြစ်နေပြီဒါတေးပြီးချုံးကြည့်ရတာညီကိုရအောင်သိရတဲ့အတိုင်းဒါတော်တော်လေးကြောက်ဖို့ကောင်းတဲ့ကြီးမျိုးကဒါအထစ်ကြီးနေမယ်ဆိုရင်ဒါကြောင့်ဒီနှစ်သိန်းကဒါဟတ်တူကကြည့်မယ်ဆိုရင်တော့ဒါဟတ်တူကမှာတော့ဒါပြောကြမလို့ဒါဟတ်တူကရဆိုတော့တော်တော်လေးတာတယ်ဒါအိုဆာဆူနာကဒါဟတ်တူကရမှာဆိုရင်ဒါအိုဆာဆူနာက4ကြိမ်နဲ့9ကြိမ်ဒါတစ်ကြိမ်မဲ့နိုင်ထားတဲ့အရှိကဒါပေမဲ့အခုရှိရှေ့သွင်းရကြည့်မယ်ဆိုရင်နောက်ဆုံးကန်ရတဲ့ပွဲတွေမှာဆိုရင်ဒါအရှိကဒါ9ဝက်ကန်ပြီးရင်9မက်ဆိုတဲ့ပုံစံမျိုးရထားရှုံးဝက်လုံးဝမရှိကြလားထားတဲ့အရှိကအစီကဒီဟာထူးခြားရတာ9ဝက်ကန်9ဝက်စလုံးဒါ2ပွဲနဲ့3ဝက်တည်ဆိုတော့ပုံစံမျိုးတွေနဲ့ဒါမဆုံးဝက်မရှိကြလားထားတယ်ဒီဟာဒီ
ကျွန်တော်ဒါ AC ကိုတစ်ခုပြန်ကြည့်ရမယ် AC ကပိတ်ထားတဲ့အနည်းလို့မဟုတ်ဘူးကတစ်ဖက်ကဂိုးရတယ်ပြီးဆိုပြန်လို့မရအောင်ဂိုးကိုပြန်လို့လိုက်လို့နေပြီးရင်ဒါတေချနေတဲ့အနေထားလောက်မှညင်းနေတယ်တစ်ဖက်ကိုဂိုးပေးထားရင်သူမတရားဒါတိုက်စစ်တွေဖွင့်ပြီးရင်ကားလာတဲ့အနေထားမှရှိတယ်တစ်ဖက်ကအိုဆာဆူနာနဲ့ဒီယာဒီရှင်တို့ကိုကျွန်တော်ပြန်လို့ကြည့်ရမယ်ခင်ဗျာဒါအိုဆာဆူနာကတော့ဒါနောက်ဆုံးကရတဲ့ဗီလာကြီးရဲ့ကိုဒါ2-1ဆိုတဲ့ပုံစံမျိုးနဲ့ချုံထားတာအဝေးကွင်းကြီးကတော့ချုံလာရပြဒါအစပန်ယို1-0နဲ့ချုံလာဒါပေမဲ့အိမ်ဝင်းမှာနှစ်ပွဲကန်ပြီးတာနှစ်ပွဲစလုံးအိမ်ဝင်းကောင်းနေတယ်အိမ်ဝင်းမှာဒါဗလက်စီယာ1-0ဆိုတဲ့ပုံစံမျိုးနဲ့နိုင်တယ်ဘလကန်ကို2-0ဆိုတဲ့ပုံစံမျိုးနဲ့နိုင်ထားတယ်လုံးဝပြေးကုန်မရှိကစားထားကြအိမ်ဝင်းမှာပြေးကုန်မရှိကစားထားတယ်ဆိုတော့ဒီနေ့ပွဲကဒါ SCO တော့ဂိုးပေးရတာနဲ့အနေထားမှာရှိတယ်ဒါအမှန်တကယ်ပြောရရင်ဒီကြီးက182-30ဆိုတာတေးဘောက်ကိုတော်တော်လေးပွားနေတဲ့ကြီးမျိုးလို့ပြောလို့ရတယ်ကျွန်တော်ကတော့ဒါ SC ကဒါပြည့်တဲ့အတိုင်းမှာဂိုးတင်ခံရတဲ့ဂိုးပြန်လို့ရအောင်လိုက်တဲ့အနေထားတွေရှိရဆိုတော့ကျွန်တော် SC body ကိုပဲတက်ပါတယ်ဥစ္စာစုကနဲ့ SC ကျွန်တော် SC body ကိုကျွန်တော်ရွေးချယ်ပြရတယ်ကဲကျွန်တော်နောက်တစ်ပွဲကဒါအားလုံးပြည့်တဲ့အတိုင်းဒါဘာစီလိုနာပွဲလေးကိုသုံးသပ်ပြရမယ်ဒါရီရဲ့ Oviedo နဲ့ဒါဘာစီလိုနာနဲ့ဒါဘာစီလိုနာကကြီးကပြတ်သားရေးကြီးမျိုးကိုပေးထားတယ်2+30နှလုံးသွင်းရင်30နိုင်ဂိုးပေါင်းကြီးမှာ3-60ဆိုတဲ့ပုံစံမျိုးကိုကြောလာတယ်ဒီဘက်ကပြည်ကြီးကိုပြန်လို့ပြည်ကြီးကိုစီရင်နှလုံးသွင်းရင်30တိုင်းဂိုးပေါင်းကြီးက3-60 3-60ကျုံဒီဘာစီလိုနာဘော်လီလို့အပြေစားရလို့စီရင်3သွင်းလို့ရှိရင်အပြေစားဒါဂိုးပေါင်းကြီးမှာ60ပဲကျုံလို့တဲ့အနေထားအဲ့လိုအနေထားဆိုတာတစ်ဖက်နဲ့ဂိုးသွင်းမဲ့ကြီးမျိုးလို့ပြောတယ်ကျွန်တော်ကတော့ဒီဘက်မှာဒါမြန်မာဆက်ဆက်မပြောကြဘူးလို့ဒါဒီရဲ့ OBO ကတည့်ရလိုက်တာရေးရမဲ့ထုတ်ကိုလည်းဂိုးတွေပြတ်ခဲ့တယ်ဆိုတော့ရေးရမဲ့ထုတ်ကိုဇီးဇီးနဲ့ဂိုးပြတ်တဲ့ဒါဘေလာကြီးကို2စီးဒါဂီတာဖေးကို2စီးအဲ့လိုပုံစံမျိုးတွေဂိုးပြတ်ထားတာကို9ဝက်မှာ3ဝက်တောင်ရှိတယ်ဆိုတော့ဒီနေ့ဘာစီလိုနာကိုလည်းဂိုးပြတ်ရှုံးမယ်လို့ထင်တယ်ဗျအင်္ဂလိပ်ဖြစ်ပြီးမှဒါဘာကတလုံးနဲ့တော့ရနိုင်မဲ့အနေထားမှာတော့မမြင်ဘူးဒါ G1 ဆိုတဲ့ပုံစံမျိုးပြီးတော့အနေထားရတော့မြင်လို့ကျွန်တော် G2 မဟုတ်ရင်1-3ဆိုတဲ့ပုံစံမျိုးကိုမှတ်ပါတယ်ကျွန်တော်ဒါကြောင့်ဒီဘက်မှာဒါဘာစီလိုနာဘော်လီကိုကြိုက်ပါတယ်ဒါကျွန်တော်ကြိုက်ကြွေးဒီကိုဒါလည်းကြီးကစားနိုင်ပါတယ်ဒါမောင်းဖော့လို့ဆိုရင်လည်းဒါ3သမောင်းလေးတွဲပြီးဆော့ပါဗျကဲဒါကတော့ဒါကျွန်တော်ရတာဒီနေ့ပဲရွှေ့မှုလေးပဲဖြစ်ပါလေဗျ